ဒီဖမ်ကမ်းမိမိဖြစ်ဖြစ်လို့ရှင်တာသမီးတွေကိုစကားပြောပေးဖို့ဆိုတဲ့အကြောင်းတွေကိုအခုပြောပြချင်ပါတယ်တောက်ကင်းပေါ့နော်ကလေးတွေကိုစကားပြောပေးဖို့လိုပါတယ်ကလေးကိုဖယ်ချင်နေကစကားစပြောရမလဲမွေးကလေးကစပြောမှာပါကလေးကိုသူ့အရွယ်နဲ့သူနော်သူ့အရွယ်နဲ့သူသူကြီးလာတဲ့နေ့မြတ် တည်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 အကြောင်းညာလေးတော့အများကြီးကျမတို့ကပြောပြပို့လိုပါတယ်မိမိဖြစ်ဖြစ်တော့အနေနဲ့စကားပြောပို့လိုပါတယ်အခုခေတ်ကြီးမှာမိမိဖြစ်ဖြစ်တော့အနေနဲ့စကားပြောပို့လိုပါတယ်အခုခေတ်ကြီးမှာမိမိဖြစ်ဖြစ်တော့အနေနဲ့စကားပြောပို့လိုပါတယ်အခုခေတ်ကြီးမှာမိမိဖြစ်ဖြစ်တော့အနေနဲ့စကားပြောပို့လိုပါတယ်အခုခေတ်ကြီးမှာမိမိဖြစ်ဖြစ်တော့အနေနဲ့စကားပြောပို့လိုပါတယ်အခုခေတ်ကြီးမှာမိမိဖြစ်ဖြစ
တွက်ကြောင့်မေမေဖေဖေတို့ကလည်းကိုယ့်အလုပ်ကိုကိုများတဲ့အတွက်ကြောင့်သားသမီးကိုအေးအေးဆေးဆေးစကားပြောတယ်ဆိုတာလည်းမရှိဘူး။ကိုမိသားစုအချင်းချင်းလည်းစကားပြောတာနဲပါတယ်စကားပြောဖို့အချိန်လည်းတိတ်မရှိကြပါဘူးဒီအခါကလေးတွေပါဖြစ်လာတယ်ကလေးတွေစကားပြောနောက်ကျကြပါတယ်အခုခေတ်ကြီးမှာအများဆုံးတွေ့ကြရတာကလေးတွေစကားပြောနောက်ကျတာကိုတွေ့ရပါတယ်ကလေးတွေက3နှစ်လောက်ရောက်ပြီးစကားမပြောသေးဘူးနော်3နှစ်ကျော်ပြီးစကားမပြောသေးဘူးတချို့ကလေးတွေဘာစကားပြောလဲကာတွန်းလိုပြောတာတွေ့ရတယ်ကာတွန်းလိုဘာလို့ပြောလဲသူတို့စကားပြောနေတာဒီသူတို့မမေဖေဖေတို့ကဘာနဲ့ထားလဲဆိုတော့ TV နဲ့ထားတယ် baby TV လေးနဲ့ထားတယ် stream နဲ့ထားတယ်အဲ့တော့ baby TV ထဲမှာပါတဲ့ကာတွန်းသူတို့ကြည့်ရတဲ့ကာတွန်းလေးတွေရဲ့အတန်ကိုသူတို့ကြားတဲ့အခါမှာအဲ့ဒီကာတွန်းနေနေတဲ့ communication interaction ပေါ့နော်အပြန်အလှန်တုံ့နေပြီးတော့သူတို့ကကာတွန်းလေးတွေနဲ့စကားကာတွန်းအတန်လေးတွေနဲ့သူတို့ကစကားပြောတတ်တယ်ဆိုတော့တကယ်တကယ်မှာစကားမပြောကြဘူးတခြားမလို့ကလေးတယောက်စကားပြောဖို့ဆိုရင်ဘာလို့လဲဆိုတော့ကလေးတယောက်စကားပြောဖို့ဆိုရင်မေမေဖေဖေတို့ဒီများများပြောပေးဖို့လိုပါတယ်ကလေးဒီနားမလည်သေးဘူးငယ်သေးတယ်ကိုပြောလဲသူဘာတိမှလဲဆိုတာမဟုတ်ပါဘူးကလေးကိုအများကြီးပြောပြဖို့လိုပါတယ်ကလေးကနားမလည်သေးဘူးငယ်သေးတယ်ဆိုပေမဲ့အဲ့ဒီအတန်ကြီးကို तू လေ့လာဖို့လိုပါတယ် तू အတွေ့အကြုံရဖို့လိုပါတယ် तू အတွက် positive experience အပြုသဘောအကောင်းထည့်ပေးဖို့အတွေ့အကြုံဒီမေမေဖေဖေတို့ရဲ့အတန်နေမေမေဖေဖေတို့စကားပြောတာတွေဖြစ်ပါတယ်ကလေးတယောက်ဟာနော်ဟိုမွေးလာတာနဲ့မွေးပြီးတဲ့နောက်ပိုင်းမှာတလခွဲလောက်မှာ तू ကအတန်လေးတွေလုတ်တက်ပါတယ်နော်အဲ့ဒီခါမှာလေသူ့အတန်လေးတွေဟာကဘာပေါ်မှာရှိတဲ့ကလေးတိုင်းဒီအတန်မျိုးလုတ်တက်ပါတယ်ဒါပေမဲ့အနည်းအားမှာကို့ပတ်ဝန်းကျင်မှာမမလိုပြောတဲ့အတန်ကြီးကြားနေရတယ်ဆိုရင်မမလိုပြောတဲ့အတန်လေးတွေဟာကျန်ပြီးတော့ကျန်တဲ့ပြောနိုင်တဲ့လုတ်နိုင်တဲ့အတန်လေးတွေကပျောက်သွားပါတယ်အင်္ဂလိပ်လိုပဲပြောနေတဲ့အတန်မျိုးကြားရင်အင်္ဂလိပ်လိုပြောတတ်တဲ့အတန်တွေကကျန်ပြီးတော့ကျန်တဲ့မကြားဘူးတဲ့အတန်တွေကပျောက်သွားတတ်ပါတယ်ဒါကြောင့်မလို့ကလေးတွေကိုပြောပြဖို့လိုပါတယ်ဒါမှသူတို့ဒီတကယ်အသက်အရွယ်ရလာတဲ့အခါမှာเนาะအသက်3နှစ်2နှစ်ခွဲ3နှစ်ကောင်းကောင်းရောက်လာတဲ့အချိန်မှာသူတို့ဒီပီတာတော့မြန်မာလိုကြားခဲ့တဲ့အတန်ဆိုလဲမြန်မာလိုကောင်းကောင်းပြောတတ်ပါလိမ့်မယ်ကလေးတယောက်ဟာ1နှစ်ခွဲလောက်ရောက်ရင်စကားပြောရမှာဖြစ်ပါတယ်ဒါပေမဲ့ခုခေတ်မှာကလေးတယောက်ဟာ1နှစ်ခွဲလောက်လဲစကားမပြောတတ်တဲ့ကလေးတွေရှိပါတယ်ဒါကြောင့်မလို့အဲ့ဒါကိုတတိထားဖို့လိုပါတယ်မေမေဖေဖေတို့အနေနဲ့များများပြောပြဖို့လိုပါတယ်ဥမာဆိုပါတော့ကလေးတယောက်ကိုမေမေဖေဖေတို့ကထမင်းကျွေးတယ်မေမေကထမင်းကျွေးတယ်ဆိုပါတော့ထမင်းကျွေးတယ်ဆိုထမင်းဝင်ဖို့ထမင်းပိုက်ထဲကိုရောက်ဖို့အာယုံထားပါတယ်အာယုံထားတဲ့အခါမှာ TV ဖွင့်ထားပေးပါတယ် TV ဖွင့်ထားပေးပြီးတော့ TV ကိုကလေးကငေးနေတဲ့အချိန်မှာကောင်းကောင်းလေးပြဿထဲကိုထမင်းတွေခွန့်ထည့်တယ်ခွန့်ထည့်တဲ့အခါမှာကလေးကလည်း TV ကြည့်ရင်းနဲ့စားတယ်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 စားတဲ့အခါမှာအော်မမေကကျွေးကျင်တဲ့အမောင်းလောက်ကတော့ကလေးပိုက်ထဲကိုရောက်သွားတယ်ဒါပေမဲ့ကလေးကိုဘာတခွန်းမှမပြောဘူးတကယ်တကယ်မှာတော့ဘာပြောရမလဲဆိုရင် TV လည်းမဖွင့်ပါဘူးမမေနဲ့ပဲ interaction လုပ်ပါမယ်မမေနဲ့ပဲအပြန်အလှန်တုံ့လဲဆက်နွယ်ပါမယ်မမေအနေနဲ့ဒီမှာကြည်စမ်းသမီးလေးဒီမှာကြည်စမ်းသားလေးဒီမှာကျန်ထမင်းလို့ပြောရင်ကလေးစီထမင်းဆိုတဲ့စကားလုံးလေးကိုသူကြားပါတယ်ဒါဒီမှာကြည်စမ်းသမီးလေးကဖြူဖြူလေးဒါလေးစားလိုက်ပါအောင်ဒါလေးကပဲသေးလေးအစိမ့်လေးဒီမှာငားလေးဆိုရင်ကလေးကဘာသိလာမလဲဆိုရင်ဒီအာယုံကငားပါပေါ့နော်အမြင်နဲ့ဖြူတာကိုလည်းသိမယ်အရတာစိတ်ညာလေးကိုလည်းသိမယ်အနံ့လေးကိုလည်းသိမယ်အမြင်လေးနဲ့လည်းရမယ်နော်အချားလေးနဲ့မိမိရဲ့အတန်လေးအချားလေးနဲ့အာယုံကငားပါနဲ့ဒီချင်းပင်းခွန့်တဲ့အချိန်မှာကိုလှုံ့ဆော်မှုကြီးအများကြီးပေးလို့ရပါတယ်ဒီခါမှာကလေးဟာဘဟုတုတ္တရီအတွေ့အကြုံတွေအသိပညာတွေအများကြီးရပါတယ်သူ့ကိုမမြလှုံ့ဆော်မှုပေးဖို့လိုပါတယ်ဒါကြောင့်မလို့မေမေဖေဖေတို့ဒီအများဆုံးစကားပြောကြပါเนาะတာသမီးတွေနဲ့เนาะအများဆုံးစကားပြောပါအရွယ်ကြီးလာရင်လည်းကြီးလာတဲ့အလျောက်ငယ်ရင်လည်းငယ်တဲ့အလျောက်တန်တဲ့စကားသူ့နဲ့တိတတ်တဲ့စကားတွေကိုပြောပြဖို့လိုတယ်ဆိုတာကိုပြောပြရစီရှင်တီထွင်ထက်မြတ်ဉာဏ်ရည်ထက်စီတဲ့ Kid Omega 3သားတို့သမီးတို့ဝါစားဖို့အရသာရှိတဲ့ Zifan Gummies